တချို့ကတော့ paper base ဖြစ်ကြတယ်တချို့ကတော့ computer base ဖြစ်ကြတယ်ပေါ့လေဆိုအဲ့နှစ်ခုကြော်ကြချက်ကဘာတွေများရှိသလဲပေါ့အဲ့တော့အဲ့နှစ်ခုကြော်ကြချက်အပြင်အဲ့နှစ်ခုရဲ့အားနည်းချက်အားတာချက်လေးတွေကဘာတွေများထက်ရှိသေးလဲခင်ဗျဟုတ်ကဲ့ခင်ဗျတကယ်တော့အဲ့နှစ်ခုကဘာမှတော့ဟုတ်တိပတ်တိမကွာဘူးနှစ်ခုကအတူတူပဲဟုတ်ကဲ့ဒါပေမဲ့ကိုကိုကိုပြန်မေးကြည့်ကိုဒီစာကြည့်တဲ့အခါကျရင်စောင်းနဲ့ကြည့်နေကြလားစောင်းနဲ့ကြည့်နေကြဆိုရင် paper base exam ပဲဖြစ်ဟုတ်ကဲ့ကိုဒီစာလုပ်တဲ့အခါကျရင် computer base နဲ့ကိုလုပ်နေကြလားအဲ့ဒါဆိုရင်ကျွန်တော်တို့ computer base exam ပဲဖြစ်ဟုတ်ကဲ့ပြောချင်တာကနံပါတ်1အရေးကြီးဆုံးကကိုစာလုပ်နေကြ interface အတိုင်းပဲဖြစ်ဘာလို့လဲဆိုတော့ကိုစာလုပ်နေကြ interface မဟုတ်ဘူးပြောင်းသွားတယ်ဆိုရင်ကိုအမှတ်ကလည်း fluctuate ဖြစ်သွားတော့ခင်ဗျဟုတ်ကဲ့အဲ့ပြဿနာရှိတယ်မဟုတ်လားကိုလေးချင်းငယ်တုန်းကတော့ paper base နဲ့လေးချင်းပြီးဖြေတဲ့အခါကျတော့ computer database နဲ့သွားဖြည့်တယ်ဆိုရင်အမှတ်ကအနေမြင့်တက်ကြလေးဖြစ်သွားတတ်တယ်ဟုတ်ကဲ့အဲတခုနဲ့တခုနဲ့အားသာချက်အားနည်းချက်လေးရှိရပေါ့လေဟုတ်ကဲ့ပထမဆုံးအားသာတာကဘာလဲဆိုတော့ computer base က3လရက်နေအမှတ်ထွက်လာတယ်ဟုတ်ကဲ့အဲ paper base ကကျတော့14ရက်လောက်ဆောင်းရတယ်ဟုတ်ကဲ့အဲ့ဒါတခုရှိမယ်ဟုတ်ကဲ့အဲ့ဒါတခုရှိမယ်ကျန်တဲ့ scale လေးအကြောင်းပြောရမယ်ဆိုရင် listening မှာဆိုရင်ကိုကကျွန်တော်တို့ဒီ computer base ဖြည့်တယ်ဆိုရင် typing မြန်မာရတယ်ဟုတ်ကဲ့အဲ typing နှီးတယ်ဆိုရင်အဆင်မပြေဘူးဟုတ်ကဲ့နောက်တစ်ခုက listening မှာဆိုရင် computer base ဖြည့်မယ်ဆိုရင် headphone နဲ့နားထောင်လို့ရတယ်ဟုတ်ကဲ့အဲ paper base ဆိုရင်တော့ exam center ပေါ်မူ TV နည်းနည်းလေးကွဲသွားတယ်တချို့ exam center တွေက headphone ပေးတယ်တချို့ exam center တွေက headphone မပေးဘူးပေါ့ speaker မျိုးနဲ့ပေါ့အဲ speaker နဲ့ speaker ကြီးနဲ့ပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးလေးရှိမယ်ဟုတ်ကဲ့ reading ကကြတော့ကျွန်တော်တို့computer base နဲ့ဖြည့်မယ်ဆိုရင်အဖြည့်ရှိတဲ့နေရာနဲ့ keyword ရှိတဲ့နေရာနဲ့မိခွန်းနဲ့အဖြည့်နဲ့ကိုသူက space queen လုပ်ပြီးတော့သူကတွဲကြည့်လို့ရဟုတ်ကဲ့အဲ့ဒါတခုကတော်တော်အားသာတယ်ပေါ့လေဟုတ်ကဲ့ paper base နဲ့ဖြည့်မယ် paper base နဲ့ဖြည့်မယ်ဆိုတော့လှန်လှန်ကြည့်နေရရှိနေရအဲ့ဒါတခုရှိတယ် line data တော့တချို့ကလည်း line data တို့ wine data တို့အကျန်းရေးတာတို့လုပ်လို့ရလားဆို computer base မှာလည်းလုပ်လို့ရတယ်ပေါ့လေဟုတ်ကဲ့ line data တို့ wine data တို့အကျန်းရေးတာတို့အကုန်လုံးလုပ်လို့ရတယ် computer base မှာလည်းအဲ့တော့ reading မှာဆိုရင်တော့ကျွန်တော်တို့ space queenလုပ်ပြီးတော့သူကခွဲကြည့်လို့ရတယ်အဖြစ်ရှိတဲ့နေရာနဲ့ speaking ကတော့အတူတူပဲဟုတ်ကဲ့ speaking က computer base ပဲဖြစ်ဖြစ် paper base ပဲဖြစ်ဖြစ် zoom နဲ့ပဲသူစစ်တာဟုတ်ကဲ့အဲ့တော့ဘာမှတော့တိတ်မကွာဘူးပေါ့လေဟုတ်ကဲ့ writing ကတော့ဘာကွာလဲဆိုတော့ computer base ဖြစ်မယ်ဆိုရင်ကိုကိုကိုပြန်မေးကြည့်ပေါ့လေကိုတိုင်ပင်ရိုက်တာမြန်လားပေါ့တိုင်ပင်ရိုက်တာနေရဆိုတော့ writing ကကျွန်တော်တို့ computer base ဖြစ်ဖို့ကတော်တော်အဆင်မပြေဘူးပေါ့တိုင်ပင်ရိုက်တာမြန်မှရမယ်နောက်တစ်ခုကကျတော့ computer base ကwriting ရဲ့အားသာချက်ကအမှားပြင်ရတာအရင်အဆင်ပြေဟုတ်ကဲ့အဲကျွန်တော်တို့ Microsoft Word မှာစာရိုက်သလိုပဲ even though autocorrect တွေပါတော့မပါဘူးပေါ့ဗျာဟုတ်ကဲ့တော်ကြနေအဲ autocorrect တွေပါပြီးစာလုံးရင်မိုင်းသူ့ကိုသူပြန်စစ်ပေးမယ်တင်ဟုတ်ကဲ့အဲအဲ့လိုမျိုးပေါ့အဲအဲ့တော့အမှားမြင်ရတာအရင်လွယ်တယ် computer base ကလေကျွန်တော်တို့ဒီနေရာမှာဒါလေးလုပ်ခဲ့ဆိုရင်ဖြည့်ရေးလိုက်အောင်ပဲတော်တော်ပဲအဲတော်ပဲကျွန်တော်တို့ဒီ paper base ဆိုရင်တော့အမှားမြင်ရတာခက်နေတာပေါ့လေအဲ့တခုရှိတာပေါ့ခင်ဗျဟုတ်ကဲ့